နေ့စဉ်သုံးအင်္ဂလိပ်စကားပြောများကိုနေ့စဉ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ Easy English Myanmar. Come back. ပြန်လာခဲ့ Come back. ပြန်လာခဲ့ Come back. ပြန်လာခဲ့ What happened? ဘာဖြစ်တာလဲ What happened? ဘာဖြစ်တာလဲ What happened? ဘာဖြစ်တာလဲ Any question. ဘာမေးစရာရှိသေးလဲ Any question. ဘာမေးစရာရှိသေးလဲ Any question. ဘာမေးစရာရှိသေးလဲ Take time. အချိန်ယူပါ Take time. အချိန်ယူပါ Take time. အချိန်ယူပါ Wait here. ဒီနားကစောင့်ပါ Wait here. ဒီနားကစောင့်ပါ Wait here. ဒီနားကစောင့်ပါ Trust me. နားကိုယုံပါ Trust me. နားကိုယုံပါ Trust me. နားကိုယုံပါ Be careful. ဂရုစိုက်ပါ Be careful. ဂရုစိုက်ပါ Be careful. ဂရုစိုက်ပါ Be patient. စိတ်ရှိပါ Be patient. စိတ်ရှိပါ Be patient. စိတ်ရှိပါ What's going on? ဘာတွေဖြစ်နေတာလဲ What's going on? ဘာတွေဖြစ်နေတာလဲ What's going on? ဘာတွေဖြစ်နေတာလဲ Wait for a moment. ခဏစောင့်ပါ Wait for a moment. ခဏစောင့်ပါ Wait for a moment. ခဏစောင့်ပါ Come and see. လာကြည့်ပါဦး Come and see. လာကြည့်ပါဦး Come and see. လာကြည့်ပါဦး Speak up. ကျေကျေပြောပါ Speak up. ကျေကျေပြောပါ Speak up. ကျေကျေပြောပါ Take care. ဂရုစိုက်ပါ Take care. ဂရုစိုက်ပါ Take care. ဂရုစိုက်ပါ Forgive me. ငါ့ကိုခွင့်လွှတ်ပါ Forgive me. ငါ့ကိုခွင့်လွှတ်ပါ Forgive me. ငါ့ကိုခွင့်လွှတ်ပါ Anytime. အချိန်မရွေးပါပဲ Anytime. အချိန်မရွေးပါပဲ Anytime. အချိန်မရွေးပါပဲ Be happy ပျော်ရွှင်ပါစေ Be happy ပျော်ရွှင်ပါစေ Be happy ပျော်ရွှင်ပါစေ Carry on talking ဆက်ပြောပါ Carry on talking ဆက်ပြောပါ Carry on talking ဆက်ပြောပါ Don't mention it ပြောမနေပါနဲ့တော့ကွာ Don't mention it ပြောမနေပါနဲ့တော့ကွာ Don't mention it ပြောမနေပါနဲ့တော့ကွာ Just here ဒီနားလေးတင် Just here ဒီနားလေးတင် Just here ဒီနားလေးတင် Get back ပြန်လာခဲ့ Get back ပြန်လာခဲ့ Get back ပြန်လာခဲ့ See you in the next lesson. Thanks for watching.